Sherry go Nayari who Bali Jemma, do you get a guga? Ronaldo, get go Lua Nidalo. Sunday, Nibia, every tag up your labare. Every tag up. Ronaldo, I go Lua Bare. Do I say Mamma and Lisa gave me a general losing in Abba? Do go to Nanotional Lumpio Shinivare. A thing I do a good losing in Abba. Ronaldo Benedict, do you name Miss Rakamal Divare? Check him by Pogolae, do a goody booby to Navale me. A then see my egoless enemy, give up Ubani Vare to Jogerava. ဒီဘက်မှာရှယ်ရီတင်ကိုငကိုကိုမရှိတဲ့နိုင်ငံရှိခဲ့တာဖြစ်ပြီးဆန်ချိုနဲ့ရော်နယ်ဒိုကသွင်းယူခဲ့တာဖြစ်ပါတယ်ရော်နယ်ဒိုအတွက်တော့ဒီကိုဟာတရားသည့်ယူနိုက်တက်အသင်းအတွက်ပထမဆုံးသွင်းယူခဲ့ရုံနိုင်ခဲ့တာဖြစ်ပါတယ်ရော်နယ်ဒိုကကိုသွင်းပြီးအသင်းကိုနိုင်ရကူညီပေးနိုင်လို့ပြောရှင်ပါတယ်အရေးကြီးတဲ့သုံးဘက်ပါလို့သူ့ရဲ့ဆိုရှယ်မီဒီယာမှာရေးသားခဲ့တာပါရော်နယ်
ကိုကနေရာပြေဝတ်တကူတာလိုအပ်တော်တာပါရော်နယ်ဒိုဟာဒီကနေ့အကြောင်းရှိကအသင်းကထုတ်ပြန်ကြေညာခဲ့လို့အပြောင်းအလဲရှိရာဖြစ်ပါတယ်ရော်နယ်ဒိုဟာဒီကနေ့အကြောင်းရှိကအသင်းကထုတ်ပြန်ကြေညာခဲ့လို့အပြောင်းအလဲရှိရာဖြစ်ပါတယ်ရော်နယ်ဒိုဟာရှယ်ရွန်းနဲ့ပွဲပါဝင်ဆိုစီတက်နဲ့ကစားခဲ့တဲ့ယူပါလီပွဲစဉ်မှာလည်းယူနိုက်တက်အတွက်ပွဲစားခရီးကပါဝင်ရခဲ့တာပါယူနိုက်တက်တင်ဟာ
။